ရုပ်မှာစီယုံနာယကကြီးတူဦးဖြစ်တဲ့ဆရာကြီးသခင်ကိုရောမိုင်းရဲ့လေးကျိုးကြပြားရီဟာအခြေခံပြည်သူတွေစီရောက်လို့ပြည်သူတွေနားလည်နိုင်တယ်လို့စိုးစိုးအောင်ကပြောပါတယ်။ဒါဆိုဒီကနေ့ခေတ်ကြပြားရီကရောပြည်သူတွေစီမရောက်ကြဘူးလား။အခုခေတ်ကြပြားရီကကျေးလက်လူလူစီမရောက်လို့ကျေးလက်ရဲ့လူနေမှုဘဝအဆင့်တန်းနဲ့ယဉ်ကျေးမှုပညာရေးအဆင့်တန်းတွေကိုမြင့်မို့လိုအပ်တယ်လို့စာရေးဆရာစိုးစိုးအောင်ကဆိုပါတယ်။ကျေးလက်အဆင့်တန်းနိုင်စင်းနေတဲ့ပြဿနာကိုဖြေရှင်းဖို့ကကဗျာဆီယာရီတောင်ဝင်မဟုတ်ဖဲကလက်ထိုင်ပြောက်မှာကြောက်နေသူတွေသာတတိပြုဖို့လိုတယ်လို့လည်းပြောပါတယ်အခုရေးနေကြတယ်ဆရာတို့ဆရာမတို့ရေးနေကြတယ်ကဗျာတွေပါကျင်းတဲ့လူလူကြီးကိုရောက်တာကျွန်တော်ထင်ပါတယ်ဘယ်လိုပါကျင်းတဲ့ဤလူတွေရဲ့ပညာရေးအစဉ်တိုင်းမြင့်လာတာသူတော်မောင်းတာနိုင်အခုတော့ကျွန်တော်တင်ပါတယ်ခံစားနိုင်တယ်ကျင်းတယ်ဒီကြံတာဟာဆရာတို့ကဗျာဆရာဆရာမတွေရှင်းရမယ်ကြံတာလေပုံရိပ်ပြီးသားပုံပုံလူတွေလည်းဒါကိုတတိပြုလို့ကျွန်တော်ပြောရဲသူတို့ကတော့ဘာမှမယူဆရာမဟုတ်ဘူးသူတို့ကတိုင်ညာရင်ပြီးရောတဲ့သဘောလေးဖြစ်ပါလိမ့်မယ်မြန်မာနိုင်ငံကဗျာဆရာများတက်မကကဦးဆောင်ပြီးပန်းစူရန်ကနောက်ဆုံးသိရွယ်ပကြီးပြခဲမှာဆရာကြီးသခင်ကိုရောမိုင်းကိုယ်လွန်ချင်း250ပြည့်ကိုဇူလိုင်23ရက်နေ့ကကျင်းပခဲ့ပါတယ်ကဗျာဆရာမောင်စိန်းကြီးကဆရာကြီးပြောခဲ့တဲ့စီလုံးညီညွတ်မှုရှိပဲဆက်သွားနေရင်နောက်ဖျားပွင့်အောင်ငြိမ်းချမ်းရေးမရဘူးဆိုတာကိုစွဲမှတ်ပြီးငြိမ်းချမ်းရအောင်ကဗျာဆရာတွေစာရေးဆရာတွေစုပေါင်းကြိုးစားကြပါလို့တိုက်တွန်းခဲ့ပါဗျာ။ဆရာကြီးရဲ့နောက်ဖျားပွင့်အောင်ငြိမ်းချမ်းရေးမရနိုင်ဘူးမင်းတို့ဒီတိုက်လုပ်တယ်လို့ဆိုလို့ဆိုတော့အဲ့ဒီစကားကိုနားထဲမှာကြားပြီးတော့ကျွန်တော်တို့ကနောက်ဖျားပွင့်တဲ့ပြောင်းမဆောက်မင်းနဲ့ငြိမ်းချမ်းရအောင်ကျွန်တော်တို့အားလုံးကြိုးစားကြပါလို့ကျွန်တော်တို့တိုက်တွန်းလိုက်ချင်ပါတယ်ဗျာ။ကျေးဇူးတင်ပါတယ်ပါတယ်။ဆရာကြီးတခင်ကိုရောမိုင်းဟာစာပေနိုင်ငံရေးနဲ့ငင်းကြဲရေးမှာပြောင်မြောက်အောင်လုပ်ခဲ့တယ်လို့ကိုလိုနီလက်အောက်ဇာတိသွေးဇာတိမှန်တက်လာအောင်ရာဇဝင်ကိုကရီမြမစာပေကိုကရီနဲ့စာရီရေးခဲ့ပါတယ်လို့စာရေးဆရာဖေမင်းကဆိုပါတယ်ကျွန်တော်တို့အင်္ဂလိပ်ပြရောက်တော့ပမာရီမှာမှစိတ်ကနေကြနေတဲ့အချိန်မှာပမာရီပြန်ပြီးဇာတိသွေးဇာတိမှန်ထပ်ပံတက်ကြွတော့ဆိုဆရာကြီးကရာဇဝင်အကိုကရီပြီးတော့မြမစာပေအကိုကရီခဏလေးနဲ့ဆရာကြီးပြောပြမြောက်စာရီရေးဘူဂျောအောင်ဆန်းနဲ့ဆရာကြီးတခင်ကိုရောမိုင်းတို့လိုမြမပြည့်ရဲ့တမိုင်းဝင်ကောင်းဆောင်တွေရဲ့ဂုံပုတ်ကိုဖျက်ဆီးဖို့အုပ်ဆိုးသူတွေကြိုးစားခဲ့တာအနည်း90ရှိခဲ့ပေမဲ့ပြည်သူတွေကြားမှာတော့တခင်ကိုရောမိုင်းရဲ့ငွေသက်တွေဒီကနေ့တည်းရှိနေသေးပဲလို့တန်းဆိုးနိုင်ကပြောပါတယ်ဘူဂျောအောင်ဆန်းတို့ပုဂ္ဂိုလ်တွေအပါအဝင်ပေါ့ဆရာကြီးတခင်ကိုရောမိုင်းမြမပြည့်ရဲ့တမိုင်းမှာစာပေရနိုင်ငံရေးရညဉ့်ညဉ့်ရေးရကောင်းမှုပြုခဲ့တဲ့ပုဂ္ဂိုလ်တွေရဲ့တမိုင်းကိုကြီးကိုကျက်ဖြစ်စီးမှုတွေလို့လာခဲ့တာကျွန်တော်တို့တောက်လျှောက်ပေါင်း90ကြာခဲ့တာဒါပေမဲ့ဆရာကြီးရဲ့စာပေဆရာကြီးရဲ့နိုင်ငံရေးဆရာကြီးရဲ့ညီငယ်ရေးစိတ်သက်တွေဟာပြည်သူလူထုထဲမှာအခုချိန်ရှိပါတယ်